တော်ဖို့ပြလိုက်တဲ့ခါကျတော့ကိုညိုကကြိုက်တယ်တဲ့ငါအရင်ကြိုက်တယ်တဲ့ငါလိုချင်တာဒီမျက်နှာမျိုးပဲတဲ့ငါရှာနေတာဒီမျက်နှာပေါက်မျိုးကွက်တိပဲတဲ့မျက်နှာမျိုးနာမည်လိုက်မှန်တာမဟုတ်ဘူးဇလန်းကိုပဲကြည့်တာဟုတ်ဇလန်းပဲ6ယောက်ညီ6ယောက်ရှိတယ်ဒါပေမဲ့တကယ်တကယ်အွန်ဆင်းပေါ်ရောက်တဲ့ခါကျတော့အတော်ကအရန်တွက်နေတာ तू ကအိုက်တင်တွေကအရန်ကောင်းနေတာမလို့ချင်းတာပြောတာအိုက်တင်ကအရန်ကောင်းနေတာအဲ့ဒါတစင်းပေးတိုင်းတစင်းပေးတိုင်းလဲအကုန်လုံးကလက်ခုပ်တွေဝိုင်းသီးကြတာကျွန်တော်နာမည်ကတော့မိုးရံပါကျွန်တော်ကကိုညိုနဲ့တည်တာကြတော့မနစ်ကစပြီးတော့တည်တာပါเนาะမနစ်ကဓာတိချက်ရုပ်ရှင်ရိုက်ဖို့အတွက်ဆိုပြီးတော့ကိုညိုကအော်ဒီရှင်ခေါ်တယ်အစ်စ်တွေပဲအော်ဒီရှင်ခေါ်တော့အယောက်3000ကျော်မှာကိုညိုရွေးတဲ့ဒီ9ယောက်ထဲမှာကျွန်တော်ပါသွားတာပေါ့ပါသွားခါမှာကိုညိုနဲ့စပြီးတည်ကျွမ်းခင်ရခဲ့တယ်အဲဓာတိချက်ရုပ်ရှင်ဇာတ်ကားကြီးမှာအာကျောင်းဆရာဦးမင်းရဲ့ character အနေနဲ့ပါဝင်တင်ဆောင်ထားပါတယ်အဲပြီးတော့နောက်ပြီးခဲ့တဲ့လတော့ကကိုညိုရိုက်တဲ့အာရှန်ကူမီရုပ်ရှင်ဇာတ်ကားမှာလည်းဧည့်သည်တိုးဆောင်နေနဲ့ပါဝင်ထားပါတယ်။နောက်ခုဒီဖုံးရွှေကားမှာလည်းဧည့်သည်တိုးဆောင်နေနဲ့နှစ်ခန်းပါဝင်ထားပါတယ်။ဟုတ်ကဲ့၃ခန်းမြောက်ပါဟုတ်ကဲ့ပါ။ရှင်မနာမည်ဇော်ချိုပါ။တိုးဆောင်နာမည်ကတော့ဒေါ်မားပါ။ကျွန်တော်နဲ့ကိုညိုနဲ့ကစုံနာမကြသေးဘူးဆိုပေမဲ့တော်တော်လေးကိုရင်းနှီးတဲ့ relationship တော့ဖြစ်နေပါတော့။ဖြစ်တဲ့ခါကျတော့ကျွန်တော်ဒီဖုံးရွှေရိုက်မယ်ဆိုတဲ့ခါကျတော့ကိုညိုကပြောတယ်။အသက်60ကျော်အဖွာကြီးတရုတ်အဖွာကြီးလိုချင်တယ်တဲ့။အသက်60လဲကြောရမယ်ပြီးတော့တရုတ်စကားကိုလည်းကျွမ်းကျင်စွာပြောဆိုနိုင်ရမယ်ပေါ့နော်အဲအဲ့လိုပြောတဲ့ခါကျတော့ကိုညိုရှာမယ်ပေါ့ရှာမယ်ဆိုတဲ့ခါကျတော့ကျွန်တော်ပထမဆုံးစပြင်းမြင်မိတာကျွန်တော်အတော်ပြင်းမြင်မိတယ်ကျွန်တော်တော့ကျတော့ तू ကလက်ရှိမှာလည်းတရုတ်စာပြဆရာမှလည်းလုပ်နေတယ်နောက်တရုတ်စကားကိုလည်းကျွမ်းကျင်စွာပြောဆိုနိုင်တယ်ပြီးတော့အရင်တော့ဆိုလည်းတရုတ်စကားပြန်လုပ်ခဲ့ဘူးတယ်လုပ်ခဲ့တဲ့ခါကျတော့ကျွန်တော်အတော်ကိုကျွန်တော်ခွင့်ပြုချက်မတောင်းမဲနဲ့ကျွန်တော်အတော်ရဲ့ပုံလေးကိုကျွန်တော်ကကိုညိုသွားပို့ပေးလိုက်တယ်တော့ပြလိုက်တဲ့ခါကျတော့ကိုညိုကကြိုက်တယ်တဲ့ငါအရင်ကြိုက်တယ်တဲ့ငါလိုချင်တာဒီမျက်နှာမျိုးပဲတဲ့ငါရှာနေတာဒီမျက်နှာပေါက်မျိုးကွက်တိပဲတဲ့အဲအဲ့ဒါနဲ့ကျွန်တော်ကโอเคအဲ့ဒါကျွန်တော်တော့စီယုံကြည့်အောင်မယ်ဆိုပြီးတော့ကျွန်တော်တော့ပထမဆုံးသွားစီယုံတယ်စီယုံတော့ကျွန်တော်တော့ခါခါတီးတီးကိုညင်းတယ်နေငေါ့အရှက်မခွဲပါနဲ့တဲ့ငါမလုပ်ပါဘူးတဲ့ငါအသက်ကြီးပြီတဲ့အကုန်ဝိုင်းပြောလိုက်မယ်တဲ့ညင်းတယ်ဘလို့မှပြောလို့မရဘူးပြောမြတ်ခါကျတော့ခါခါတီးတီးညင်းတယ်အဲ့ဒါကျွန်တော်လက်လျှော့လိုက်တယ်လက်လျှော့ပြီးကိုညိုကိုပြောပြလိုက်တယ်ကိုညိုလို့ကျွန်တော်တော့ကတော့ तू လုံးဝမလုပ်ဘူးပြောတယ်လို့ဘလို့မှလုံးမစီအောင်လို့မရဘူးလို့โอเคတဲ့ဦးမေရင်နဲ့အဲ့ဒါဆိုရင်လည်းကျွန်တော်လက်လျှော့လိုက်ကြတာဗောတဲ့ထက်ရှာကြတာဗောတဲ့နောက်ဆုံးသူရှာတဲ့ခါကျတော့ဘလို့မရှာမရဘူးရှာများတဲ့ခါကျတော့နောက်ဆုံးကဲမထူးဒီအတော်ပဲအပူကတ်မယ်ဆိုပြီးတော့အဲ့နောက်တစ်ခါအတော်ချင်းကတ်ရတာဗောနော်မနေ့စီအောင်ရတယ်လုတ်ပါကျွန်တော်ရိုက်ခွဲမှာတောက်လျှောက်လိုက်ပေးပါမယ်အနားမှာနေပြီးတော့ support လုပ်ပေးပါမယ်အဲ့ဒါပါပါဆိုပြီးတော့အတင်းအတမကြည်ကြကြည်ကြည်ကြည်တော့အဲ့နဲ့အေးအဲ့ဒါပြီးရောပြီးရောပြီးရောအဲ့ဒါငါရိုက်ပေးမယ်တဲ့အဲ့အဲ့နဲ့ဆိုပြီးတော့အဲ့နဲ့အတော်ကလက်ခံသွားတာလက်ခံကြတော့ကိုညိုပြောပြလိုက်တယ်ကိုညိုလို့အဲ့လိုလိုပဲအတော်ကတော့လက်ခံသွားပြီဆိုတဲ့ခါကျတော့ကိုညိုကအေးโอเคတဲ့ကျေးဇူးအများကြီးတင်ပါတယ်တဲ့ကျွန်တော်ကတကယ်လို့တဲ့ဟိုအတော်ကလက်မခံအောင်ဆိုရင်ကိုညိုကကျွန်တော်ကိုယ်တိုင်လိုက်ပြီးတော့ဟိုအတော်ကိုလာပြီးသူကိုယ်တိုင်ကန့်လန့်ပေးပါမယ်တဲ့အဲ့လောက်ထိရပြီလို့အကောကလက်ခံလိုက်ပြီဆိုပြီးတော့ကျွန်တော်အဲ့ဒါနဲ့ရိုက်ဖြစ်သွားတာပါဟုတ်ပါတယ်အရင်ပါသေးချင်ပါတော့ဟုတ်ကဲ့ပါအမှန်တိုင်းပြောရင်တော့အတော့ကိုညိုကကြိုက်တယ်ဆိုလို့ဒါကျွန်တော်ကဒီကားထဲမှာပေါအောင်ထည့်ပေးလိုက်တာပဲရှိတယ်ကို့အတော်ကိုလုံးနိုင်မလားမလုံးနိုင်မလားဆိုတော့လေကို့ကိုယ်ကိုလည်းမသိဘူးဟိုမလုံးနိုင်တော့ငါတော့အဆက်ကွဲပြီလို့အဲ့လိုမျိုးထင်ထားတာဒါပေမဲ့တကယ်တကယ်အွန်ဆင်းပေါ်ရောက်တဲ့ခါကျတော့အတော့ကအရန်တွက်နေတာ तू ကအိုက်တင်တွေကအရန်ကောင်းနေတာမလုံးချင်းဘူးနာပြောတာအိုက်တင်ကအရန်ကောင်းနေတာအဲ့တော့တစင်းပေးတိုင်းတစင်းပေးတိုင်းလဲအကုန်လုံးကလက်ခုပ်တွေဝိုင်းသီးကြတာအာလက်ခုပ်တွေဝိုင်းသီးကြဟာတော်လိုက်တာတော်လိုက်တာဆိုကို့မှာမျက်နှာရတာပေါ့တကယ်လို့ကို့တော်တာဟိုမရအစင်မပြေဆိုရင်ကို့ကမျက်နှာမရပဲနေပါလေအဲအဲကြောင့်လို့ဟိုအစင်ပြေပါတယ်ခါမှမစင်စားခဲ့ဘူးမသိတော့မေးလာလေတိတ်မရနေဦးလုံးထဲမှာမရှိတော့ဘူးအသက်ကြီးပြီခွင်းလို့ကြောက်လာတော့ကြောက်လာအမှန်ကန်ပဲသူဟိုနေတော့ဖုန်းဆက်လာအင်းသားလာပြီဟဲ့မလုံနဲ့တော့ငါမပြူးတော့ဆိုတော့အသေးကိုညင်းတော့လာအဲ့လိုမျိုးအသေးချုံလည်းမရှိဘူးကြောက်လဲကြောက်လဲတော့အများကြီးရှိမှကိုကပြောရမှာဆိုပြီးတော့ဟိုအမားပါဝါရင်လည်းမကောင်းနေအဲအကြောင်းမပြူးမပြူးဆိုမဟုတ်ဘူးသူကအတင်းပဲရအောင်နားချတယ်တော်တယ်အဲ့နားချတဲ့နေရာမှာတော့အရန်တော်တယ်စိတ်ကူးတဲ့မှမရှိဘူးမရိုက်တော့ဘူးတဲ့တော်ပြီတဲ့ဒီတကားဒါသူ့ဘဝမှာတော်ပြီဒါပထမဆုံးနဲ့နောက်ဆုံးပဲတဲ့မရိုက်တော့ဘူးတဲ့ကိုတော့ကျင်းသေးတယ်နောက်လည်းမဖြစ်နိုင်လို့ထင်တာပဲတိတော့မသိအဲ့နာမသိတော့မသိဘူးဆိုဘာမှအဆက်ဆက်မရှိဘူးအခုမှပဲတိတော့လားအဲ့နာမည်ရောဗမာကားလည်းမကြည့်ဘူးဟိုဘသူနာမည်ကြီးမင်းသားမင်းသမီးလည်းမသိဘူးဒရိုက်တာလည်းမသိဘူးဘာမှမသိတာဘာမှမသိတဲ့အတော်ဝီချက်ထဲရတေးဟုတ်ဘူးသူလေးဖတ်တယ်တေးဟုတ်ဇနန်းတော်လေးကြည့်တယ်အဲ့ဒါပဲအဲ့တော့ဗမာ Facebook ပါတုံတောင်မကြည့်ဘူးလေအဲ့တော့ဘာမှမသိဘူးတော့အဲ့မင်းသားမင်းသမီးနာမည်လိုက်မှတ်တာမဟုတ်ဘူးဇလန်းကိုပဲကြည့်တာဟုတ်ဇလန်းပဲကြည့်တာအဲ့ဖိုင်တော့မှတုံတောင်မြင်းမြင်းမြန်းလှမ်းပလိုက်တာ
我们老婆电视上面表的是跟老人，他们我们还没媳妇，录音我拍来了，你瞧瞧，你瞧瞧是的，哎，接住电话嘞。OK 哇，我的朋友说有些这个呀，这个我是为啥不搞嘛嘞？哦，在打牛美伦做的台妹，啊，我丢上了，丢上你家，公龙啊，爱打的公龙啊，提卡是对嘛？不丢把片没做，不丢嘛？爸妈没丢家务，姑娘嘞，生娘啊啥，太阳老啊啥，姑娘啊多啊，哦，就比了嘞嘛，白了，我先不要嘛呗，多啊，哦，那单差比了多啊，白了，哎呦，丢掉的台妹，外面丢上家了，哎呦。三两八片没八片没收了，不丢妈妈丢家务，那不得得呀！我们丢哪有？就那丢上的过年了，不丢妈妈丢家务。哎呦，他们哦，我先不嘛哦，伢多些就那新的他们伢那个，再管他老的基金啊些哦，提高到六十五才不高没，然后交些高没高的高片没路，就那不得得就别提赔钱嘛嘞！大家你风险也先是高级，就你家大的开价嘞，不得伢阿龙啊。拉比罗阿比加瓦，布里德米亚阿比亚就那么搞的搞些巴雷路，就那阿玛卡马嘞。阿龙，就热点嘞，还有阿比巴路呗，叫来吧。OK， 这是什么？